เบิ่งแล้วอ่ะยะแล้วไม่ CCTV เนี่ยโปรเจกต์คือจะได้เล็กกว่าโหเยสิจันได้คลีนเนี่ย CCTV โปรเจกต์ดิ CCTV เนี่ยนักว่าบ่เราเลยโปรเจกต์มาแล้วแคมเราอีกแต่มั้ยเรานักว่าซอฟต์แวร์ดิทางเลยป่ะเนาะอ่าดิเราไซมาบ่ดูลงๆเลยคือหาดิเราเสียตาไปมาได้ป่ะมาเราพอมาแต่มาจะพูดเราเคเบิลลิงสวยได้จูเปลี่ยนพี่ด้วยพอยต์เนี่ยชาเนี่ยครับแล้วเราตัวเราจะเส้นเนี่ยตัวเราเนี่ยไซต์นี้ขึ้นมาเราแค่มาเรา CCTV เรา Wi-Fi เราว่าสายสื่อสารเราต้องอยู่ด้วยเราสั่งไปเนี่ยคือตัวเราเสร็จได้อ่ะไซมาทีนี้เลวๆอ่ะมีทาบลูทีเข้ามาเข้ามาเนาะเราเนี่ยไซน์นี่ทาดิเราดาเดกรีเซนบีว่าไอ้เฉยมาเราแคมเราไฟนี่ทาได้เนี่ยมาช่วยทาได้เนี่ยแคมเราจะมั้ยดาเราเนี่ยไซน์นี่ทาดิครับเดี๋ยวเจออีกด้วยIB CCTV system มาเราCCTV IB CCTV ตั้งมาเสร็จแล้วเนี่ยอุ้งต้องเจอเราเคเบิลนี่เลิกทาได้มาจูยောက်ไปแล้วเนาะไอ้จูเราหน่อมั้ยเราคาราโกะโอเคมาเสร็จแล้วจูริโอเราแล้วอ่ะ RG 45ก็เนี่ยมาขึ้นไปแล้วทวิสเตอร์เบย์อ่ะที่อเล็งนี้นี่เราสึกเข้ามาครับเราโจ้เอซีดีว่าโหลရှင်เราคู่เนี่ยโน้ตอกาวนแม้ใต้ดาเราเรามาโจ้นี่ติมาครับအဂျီ45ကောင်းလေးပေါ့နော်ဒီကောင်းလေးဒီထဲကိုကျွန်တော်နဝက်ကြိုထည့်ပြီးတော့ဟိုကနေကျွန်တော်ဒီခင်ပါနဲ့ညံမှာဖြစ်ပါတယ်ကျွန်တော်ခင်ပါဒီမှာသူ့ရဲ့အဂျီ45ကောင်းမှာတွားလေးရှိဒီတွားလေးကကျွန်တော်ခင်ပါနဲ့ညံလိုက်လို့ရှိရင်အထဲဝင်ပြီးကျိုးမှာကျိုးမှာပေါက်ပြီးတော့ကနေရှင်ဖြစ်သွားမှာเนาะဟောဒီမှာခေါင်းထည့်လိုက်ပါဟောဒီအထဲကိုဒီအပြာရောင်ကာပါစားပြီးတော့ဒီလောက်ထိအခုရေနေရတာဒီလောက်ထိရှိနေမှာဖြစ်တယ်ဒီကျွန်တော်သူခင်ပါနဲ့ကျွန်တော်ညက်ပါဖြင့်ကျွန်တော်ခင်ပါနဲ့ညက်ပြသွားလို့ရှိရင်ဒါတုံးပြလို့ရပါပြီเนาะအလုံးခဏနဝက်ကောင်ကိုက်ပြီးပြီပေါ့နော်ကျွန်တော်နဝက်ကောင်ကိုက်ပြီးပါလို့ရှိရင်ကင်မရာတက်မှာဖြစ်ပါတယ်ကျွန်တော် IP ကင်မရာပါတော့ဒီမှာဂျိုင်းဝက်မှာကျွန်တော်တို့တက်ထားတယ်ပေါ့နော်ဒါလေးဒီကျူးလေးကျွန်တော်ပြင်မယ်ဒီမှာဝင်နေတဲ့လို့ကျွန်တော်လည်းနည်းနည်းရှင်းထားတယ်ဒီကျွန်တော်ဂျိုင်းဘောက်ကိုဆွဲရပါမယ်။ဟုတ်ဆက်ကိုဆွဲပါမယ်။ခင်ဗျားမော်တော်ရဲ့တန်ရဲ့။ဒါကျွန်တော်
general the CCTV camera. Camera time view one up. Yeah, time view in general. Shower mark, you know, lobby door. Connection one up. Now, you know, IB system, don't do the IB camera. Lotar level, not that Indo Dome IB CCTV. A little, you know, that's it. Okay, bye. ကျွန်တော်စပြီးတော့တမ်လေးရှင်းအတွက်ကျွန်တော်ဒီ တက်ဆင်ရမယ့်ကင်မရာဖြစ်ပါတယ်။ဒါဒီ ဒီဒက်ကိုရေးရှင်းကိုကျွန်တော်ပြန်ဆောင်ရတယ်ဗျာ။ဒီဒက်ကိုရေးရှင်းပြီးွားရဲ့အချိန်ကြာမှာကောင်တာလာမဲ့အချိန်ကျွန်တော်ကပြန်လာပြီးတော့ကမ်နီရှင်းနေဝင်ရတယ်ဗောနော။ကျွန်တော်ကင်မရာဖိတ်တင်ထားရတယ်။နောက်ဒီဆော့ဖ်ဝဲတစ်ချက်ပြီးရောနော်။ဒါလေးလုပ်ပြီးကျွန်တော်ဟိုက်ဖိတ်တယ်။ပရိုဂရမ်ပြောရင်ပါမှာ။ဝမ်မင်းကျွန်တော်လုပ်ပြီးွားလို့ရှိရင်ဆိုင်ပြီးွားပြီဗောနော
ော် site ကိုအနန္တဖြစ်ပါတယ်အလုံးဒါ network socket တက်နေရဖြစ်ပါတယ်ရောအရင်တော့ကျိုးနွားပဲကျွန်တော်ကျိုးနွားမယ်ကျွန်တော်ကာလာပုတ်ပဲမယ်ကာလာပုတ်က network socket မှာပါတယ်ဒီတိုင်းဒီတိုင်းဒီတိုက်ကိုရွေးပြီးတော့ဆက်မှာဖြစ်ပါတယ်ဆောင်းဒီမှာဒီကာလာတို့တိုင်းကျိုးစီရအောင်เนาะပြီးရင်တော့ပက်စတောင်းဒူးနဲ့တော့ထိုးပါမယ်ဒီမှာပါလာတို့လေးပါပဲ။ဒီတိုက်ဒီတိုက်။The channel be the option ဆက်ထည့်ပါမယ်။ကျိုးရစီပြီးွားလို့ရှိရင်အင်းတော့ဆုံးခဲ့လို့ဒီလိုထွက်လိုက်ပါမယ်ပြီးလို့ရှိရင်တခုထိုးပြီးရင်တော့ပုံမယ်အဲ့ဆိုပြီးွားပါပြီဒီဒါကျွန်တော်တို့ဒီမှာနဝတ်ကျိုးအောက်မှာကောင်းကိုက်ပေးတာပေါ့နော်ကျိုးစီညာပေါ့အောက်မှာပုံမှာဟောရဲ့โอเคดาวเดี๋ยวซุปเปอร์แมนหรือสไปเดอร์แมนบ่ล่ะใช่ป่ะเอ๊ะนะเอ๊ะนะพอมาไต่ปัดพี่แล้วมาสร้างเนี่ยอ่ะพอมาออกอ่ะออกอ่ะที่มาเสียธรรมะเนี่ยเนี่ยลงมาอบวเนี่ยเส้นอ่ะมาโอเคล่ะอาจารย์เราไม่ย้าแล้วล่ะကင်မရာတက်ပြီးပါပြီเนาะဟာအောက်ဆိုကင်မရာပေါ့เนาะကျွန်တော် ID ကင်မရာဒီရှိမှာတက်ပြီးသွားပြီပေါ့เนาะဒါခမကျွန်တော်တို့ကျွန်တော်ရဲ့ Spider-Man တက်တဲ့ကင်မရာဖြစ်ပါတယ်
ဲမှာလုံးနော်မြင်ကွင်းကိုကျွန်တော်ပယ်ညာ crossing ပေါ့ဒီဘက်ကထိုးတဲ့ကင်မရာလीဒီဘက်ခြံမရမယ်ဒီဘက်ကထိုးတဲ့ကင်မရာလीဒီဘက်ခြံမရဘူးနော်ဟုတ်ကဲ့ဒါကြကျွန်တော်တို့ကင်မရာကြီးလည်းကျွန်တော်တက်ပြီးပြီ။ဒါ file နဲ့ဆက်ပြီးပြီပေါ့နော်။ဆက်ပြီးရတဲ့အတွက်ကျွန်တော်တို့ဒီ main device NVR ပြန်ပြီးတော့တိမ့်ဆိုင်နေပြီပါလေ။ဒါဒီမှာပထမလေးဒီငွေတွေပါတော့ချိန်ပြီးတာပေါ့နော်။ချိန်ပြီးတဲ့အခါပြီးသွားတဲ့ PC ကိုကျွန်တော်ပြီးစားတာပုံနဲ့ပြန်ဖက်လို့ရ။ကျိုးရုံနဲ့ဒီကနေတော့တခြားဒီလုပ်ငန်းခွင်မှာထိခိုက်မှုရှိအောင်ပြန်ပြီးတော့ပြေးချပြန်ပြီးတော့သိမ့်ပေးပြန်မှာဖြစ်ပါတော့နော်။ကျွန်တော်ဒီမှာကောင်းတာကောင်းတာလို့ရှိရင်ကျွန်တော်ဆင်စစ်ကျွန်တော်တက်လို့ရပါဘူးနော်။ဒါသူကောင်းတာကောင်းကျွန်တော်တို့စောင့်ပြီးတော့အားလုံး finishing တက်အောင်ဖြစ်ပါတော့နော်။ဒါကျွန်တော်စိုက်ပြီးွားလို့ရှိရင်ကျွန်တော်အန်တူးတွေတော့ဆက်ဆန်တူးတွေဒီကျွန်တော်ပုံနဲ့အကြထည့်မယ်အန်တူးတွေဆက်ပြီးမှာဟုတ်ပြန်တာပေါ့နော်ပြန်ပါပြီ။ကျွန်တော်စိုက်တိုင်းကိုပြန်ပါ